ဘာဝပတ်ဝန်းကျင်ဆိုင်ရာရွေရွေးမှုနဲ့စိန်ခေါ်မှုတွေရှိနေတဲ့မြန်မာပြည်မှာသတင်းမီဒီယာသမားတွေတဘာဝပတ်ဝန်းကျင်ကြောင်းသိဖို့လိုအပ်ပါရဲ့လားတဘာဝပတ်ဝန်းကျင်ထိမ့်သိမ်းရေးအသိအမြင်မရှိရင်လူ့အဖွဲ့အစည်းဘာဖြစ်သွားနိုင်လဲတဘာဝပတ်ဝန်းကျင်တရားမျှတမှုနဲ့အရင်းမြစ်ဆိုင်ရာအခွင့်အရေးကြောင်းမီဒီယာများအတွက်တင်နန်းကိုဂျွန်20ရက်နေ့ကပညာရှင်၄ယောက်ဟောပြောခဲ့ပါတယ်ပြည်သူတွေတဘာဝပတ်ဝန်းကျင်ကြောင်းသိဖို့မီဒီယာသမားတွေကမှန်မှန်ကန်ကန်တင်ပြနိုင်ဖို့လိုတယ်လို့ဦးဝင်းမျိုးသူကပြောပါတယ်လူတို့ကတိရှိအောင်ဒီသတင်းမီဒီယာတွေကနေတဆင့်ရေးသားနေတယ်ပေါ့နော်ဒီမီဒီယာတာဝန်ထမ်းဆောင်နေတဲ့သူတွေမှာပို့ပြီးတော့ဒီသဘောပတ်ဝန်းကျင်နဲ့ပတ်သက်တဲ့ဟိုအခြေခံသဘောတရားလေးတွေကိုဟိုပို့ပြီးတော့ချေချေညင်းညင်းသိရှိသွားစေဖို့အလို့ငါကျွန်တော်တို့ကပေးရတဲ့တင်နန်းလေးဖြစ်ပါတယ်ရွေချက်ကတော့နှစ်ပိုင်းပေါ့တစ်ပိုင်းကတော့ဗီဒီယိုတွေလည်းဒီပတ်ဝန်းကျင်ရေးရနဲ့ပတ်သက်တဲ့အရာမှာပို့ပြီးတော့ရှူဒေါင်းဆောင်ကနေသိမြင်နိုင်တယ်ဆိုရင်သူတို့ရဲ့အဲပင်ကိုကိုယ်တိုင်ဆုံးဖြတ်ချက်နဲ့တို့ဆုံးဖြတ်နိုင်တယ်ပေါ့နော်ဒီတိုင်းပဲဒါသတင်းမီဒီယာကိုတင်ပြတဲ့ဟိုမီဒီယာသမားအနေနဲ့လည်းသူ့အနေနဲ့လည်းဒီချက်လက်တွေကိုမှန်မှန်ကန်ကန်ရယူနိုင်တယ်တင်ပြနိုင်တယ်ဆွေးနွေးသုံးသပ်နိုင်တယ်ဆိုသူ့အတွက်လည်းသတင်းမီဒီယာအပြင်လုံခြုံမှုရှိတာပေါ့ဗျာအဲ့တော့ဒီအကျိုးနှစ်ဖက်လုံးအတွက်ကိုကျွန်တော်ရည်ရွယ်အချင်းဖြစ်ပါတယ်ဒီလိုသတင်းမီဒီယာတွေနဲ့ပတ်သက်တဲ့တင်နန်းတွေကတော့အများကြီးလိုပါတယ်ဘာလို့သတင်းမီဒီယာထဲမှာလည်းဟိုနောက်တက်လာတဲ့မီဒီယာသမားတွေကအများကြီးဖြစ်နေအောင်အဲ့တော့ကျွန်တော်တို့ကတော့ဒါတန်းနိုင်မှာဒါလေးကိုတိုးချက်လုပ်သွားတင်တယ်လို့ကျွန်တော်ကပြောချင်ပါတယ်ပြည်တွင်းသတင်းဌာနက journalist 30ကျော်တက်ရောက်တဲ့ဒီတင်တန်းကို CSN Plaza နားက Crystal Jade စတောက်ဆိုင်မှာနှစ်ရက်ကြာကျင်းပမှာဖြစ်ပါတယ်ပညာရှင်နှစ်ဦးစီနှစ်ရက်ကြာဟောပြောမယ့်ဒီတင်တန်းမှာပြည်သူပြန်ကြားဆက်သွယ်ရေးနိုင်ငံတကာမီဒီယာများမှကူကကြက်ပြည်သူစိတ်ဝင်စားအောင်ရေးသားနည်းစတဲ့အကြောင်းအရာတွေကိုတင်ကြားမယ်လို့ဆိုပါတယ်